ါကြောင့်ဒီလိုချစ်စရာကောင်းတယ်ခဏတော့ဟိုမအိပ်ပြောတယ်နော်ကောင်းကျိုးတွေလုပ်ခဲ့လို့ချစ်တာပေါ့တဲ့ဟုတ်ပြီသူ့မှာခွင့်လွတ်နိုင်မှုတွေရှိတယ်ဝေဖန်နိုင်မှုတွေရှိပဲဒါဒီလိုခွင့်လွတ်နိုင်မှုတွေဝေဖန်နိုင်မှုတွေရှိတယ်ဆိုတာဟာစာဖတ်ခြင်းကရတာဖြစ်ပါလေဘုရားအင်မတန်စာဖတ်တယ်ဒါကြောင့်မလို့စာဖတ်တဲ့သူဟာဓမ္မနဲ့အာရမကိုသူခွဲတတ်ပါတယ်နှလုံးသားနှူးညံ့တယ်ဖြတ်ထိုးညံကောင်းတယ်စီလုံးညင်ညူမှုလုံနိုင်လုတ်ပေးနိုင်ပါတယ်ဒါကြောင့်လေသူဟာပင်လုံးစာချုပ်ကိုချုပ်ဆိုနိုင်ခဲ့တာတိုက်မြေရှိအနာဂတ်အလားအလာတွေကိုကြိုတင်တွက်ဆနိုင်ခဲ့ပါတယ်စောစောစီစီကြဆုံးသွားတဲ့အတွက်တော့အမြတန်ကိုနှမျောစရာကောင်းတာပါအဲ့တော့သူဘုကျုပ်စာဖတ်တယ်စာဖတ်တဲ့သူနဲ့စာမဖတ်တဲ့သူကကွာပါတယ်တမ်းမိတပြီမှာပဲဖြစ်ဖြစ်ရက်ွက်တစ်ခုမှာပဲဖြစ်ဖြစ်မြို့မှာပဲဖြစ်ဖြစ်ရွာလေးမှာပဲဖြစ်ဖြစ်စာမဖတ်တဲ့သူခေါင်းဆောင်လို့လို့ရှိရင်အဲ့ဒီမြို့အဲ့ဒီရွာအဲ့ဒီတိုင်းကြီးဟာနောက်အောက်ကျနောက်ကျကြံ့ရစ်တတ်ပါတယ်စာဖတ်ရပါတယ်စာဖတ်တာနဲ့စာမဖတ်တာကြားထဲမှာကွာဟတယ်ဆိုတာလေးတစ်ခုကိုကျွန်တော်ပြောပြအောင်မယ်ကျွန်တော်သားလေးပါကျွန်တော်ဒါလေးရေဝနာရှစ်တန်းရောက်ပါပြီဒီနေ့အဲ့တော့ तू ဟာဒီသူ့ကိုကျွန်တော်ငငယ်လေးတွေကစာဖတ်တဲ့အလေးချိန်လေးကျွန်တော်ကလုတ်ပေးထားတယ်လို့စာဖတ်တဲ့အလေးချိန်လေးလုတ်ပေးထားလဲဆိုတော့ तू 3နှစ်သားလောက်ကတည်းကကျွန်တော်ကသူ့ပုံမြင်လေးတွေဖတ်ဖတ်ပြပုံမြင်လေးတွေပြောပြတာပေါ့ပုံမြင်လေးတွေပြောပြတော့ကလေးတွေကပုံမြင်ကြိုက်တယ်တားလို့သူတို့ပုံကြိုက်တာပုံမြင်ကြိုက်တာကြိုက်တယ်နော်ဆရာဆရာမတွေပုံမြင်ပြောရင်တိတ်နားထောင်လို့ကောင်းတာပဲနော်ကြိုက်တာပေါ့မိဘတွေကပြောဒါပေမဲ့ဆရာဆရာမတွေကပြောရဲ့လားမပြောဘူးသူတို့လုံနေသူတို့ရှုံနေနော်မိဘတွေကရောပုံပြောပါဆိုအာလက်ကနဲ့အိတ်ချင်လို့ပါဆိုပါဆိုကလေးကောင်းခေါက်တာဒါမျိုးတွေရှိဆရာကျွန်တော်တို့ကဒါပေမဲ့ကလေးကိုစာဖတ်တဲ့လေ့ကျင့်လေးရကျင်တဲ့အခါကျတော့ကျွန်တော်ကပုံပြောပြကလေးကအဲ့ဒီလိုပုံမြင်လေးတွေနဲ့ရင်းနှီးလာတဲ့အခါကျတော့သူကြောင်းတက်ပြီးနော်စာရိုက်ဖတ်တက်လာတဲ့အချိန်ကျတော့ကျွန်တော်ကသူ့ကိုပုံမြင်စာကလေးတွေကျွန်တော်ကပေးတယ်အဲ့ပုံမြင်စာအုပ်လေးတွေပြီးတဲ့အခါကျတော့သူဖတ်တယ်အဲ့ဒီမှလည်းကြိုက်တယ်ကျွန်တော်သူ့အရွယ်နဲ့ညီတဲ့စာအုပ်လေးတွေကိုကျွန်တော်ပြီးတယ်အခုသူရှစ်တန်းရောက်လာတဲ့အချိန်မှာသူဟာစာအုပ်တွေတော်တော်များများဖတ်ပြီးနေပြီသူနိုင်ဝင်းစီလည်းသူကြိုက်တယ်တာယာမင်းဝေလည်းသူသဘောကျတယ်အဲ့တော့စာတွေကိုသူတို့ချစ်တတ်သွားပြီအဲ့ဒါလို့မိဘတွေကနေတော့စာဖတ်တဲ့လေ့ကျင့်လေးတွေကိုလုပ်ပေးရပါတယ်ဆရာမတွေကလည်းလုပ်ပေးရတယ်ဆိုတော့သူတို့ကဒီကလေးလေးကကျွန်တော်တားဟာစာဖတ်တာပေါ့ပြောရရင်နော်စာဖတ်တယ်စာဖတ်တာကိုချစ်တယ်သူကစာဖတ်တာကိုချစ်တယ်သူများတွေအခုဒီရွယ်မှာအဲကျွန်တော်တို့အိမ်နာကလေးတွေဆိုလို့ရှိရင်အချို့၄-၅နှစ်လောက်တော့မှဒီဖုန်းတွေကိုသူတို့ပုတ်နေကြတယ်ဖုန်းတွေတော်တော်ပုတ်နေကြတယ်နော်ဖုန်းကဘယ်လောက်ထိပုတ်လဲဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံမှာလေဒီအချိန်တိုင်းမှာပုတ်နေတာများတယ်ထိုင်းနိုင်ငံမှာဒီထိုင်းရဲကနေပြီးတော့မှပြောတယ်သူတို့ဒီလူတယောက်ကိုပြောပြတယ်သူကကျွန်တော်တဲ့ထိုင်းနဲ့မြန်မာနဲ့ဟုတ်တယ်ကျွန်တော်ချက်ချင်းခွဲနိုင်တယ်တဲ့ထိုင်းရဲကပြောဟာထိုင်းနဲ့မြန်မာနဲ့ရုပ်တော်တော်ဆင်တာလေတော်တော်တူတာကြီးဟုတ်အဲ့တော့ဟိုကမေးတယ်ခင်ဗျဘလို့လို့ခွဲနိုင်လဲတဲ့ဘလို့ခွဲလဲတဲ့ကိုင်းနေဘလို့ဘလောက်စားလာရင်အဲ့ဒါဗမာပဲတဲ့ဟုတ်ထိုင်းရင်ကိုမစားတော့ဘူးပြန်စင်ကရှိတယ်စင်ကာပူမှာကိုမစားအောင်ဗမာလေးကိုင်းနေတားစားတာပဲနော်ကွန်းစားတယ်အဲ့ဗဇက်ကိုနိုင်ကြည့်လိုက်တဲ့အဲ့တေးကြပါရဲ့ကွန်းစားတဲ့သူကဗမာတေးကြပါ့ဘူးဟုတ်ပြီတဲ့ကွန်းမစားဘူးဗျာဖုန်းကိုတောက်လျှောက်ပုတ်လာလို့ရှင်အဲ့ဗမာပဲတဲ့အဲ့အဲ့လောက်ထိအောင်ကျွန်တော်တို့မှာဖြစ်နေတာဒါလည်းစမ်းတော့မစမ်းပါဘူးဒီပညာရဲ့ဒီပညာတွေအစ်စ်တွေကိုကျွန်တော်တို့ကခုမှထိတွေ့တာဘူးအဲ့တော့သဘောကျတော့ပုတ်တာပေါ့နောက်ကျလည်းရိုးသွားမှာပါကဲအဲ့တော့ဒါတွေနဲ့အခြေကုန်လို့မရအောင်စဖတ်အဲ့ကျွန်တော်သားလေးကခဏပြောသူသူများတွေဖုန်းပုတ်နေတဲ့အချိန်မှာသူစဖတ်တယ်စာဖတ်တဲ့တည်းနဲ့စာမဖတ်တဲ့ကွာသွားတာလေကျွန်တော်ပြောပြတရက်ကြတော့သူ၅တန်းလောက်ပါရှိပါလိမ့်မယ်သူတငယ်ချင်းလေးနဲ့သူနဲ့ကစားကစားတယ်ဆိုတော့သူတို့မိုနိုပိုလီဆိုတာလေးကစားနေကြသူတငယ်ချင်းလေးကဒီတရုတ်ကလေးပေါ့ပိုင်သူတို့ကနာမည်ကပိုင်ဆိုသူတဲ့အဲအဲ့ကလေးလေးကကစားနေတဲ့အချိန်မှာကျွန်တော်သားကိုသူကပြောလိုက်တယ်ဖျောက်ကျဲဝနာမနည်းရငါအိမ်မက်မက်တယ်အိမ်မက်ထဲမှာလေမင်းကခြေတွင်နဲ့ကြာသွားတယ်။ငါကတော့ချောကလက်တွင်နဲ့ကြာတာပေါ့ကွာ။ဒီကျွန်တော်ตาရေဝနာကိုသူ့တငယ်ချင်းတရုတ်ကလေးပိုင်ဆိုးသူကပြောလိုက်တာ။အဲ့ဒီအချိန်မှာကျွန်တော်စဖတ်ရင်ကြာ။ကျွန်တော်ကဘာပြောမလဲပေါ့ကျွန်တော်နားထောင်။အဲ့မှာဟုတ်တယ်ဟုတ်တယ်။အဲ့ဒီအိမ်မက်ငါလည်းမက်တယ်။
ha sa phat tha de kaung belo mya tou pyan me lo pyo le chi lai de ka ma a ri aim me nga le met de de ko kaung phe da lo tu khan ni ya le bor no chano sei de ma pi lo ma tu a belo set pyo lai le so lo hout de hout de a ri aim me nga le met de pi lo min ne nga ne a pyan a lan yet ja le ni kwa chi no so so wa ho kaung le ya pyo lai da ga yae wana be de ja ba le ချင်းတွင်နေကြသူ့ဖဲ့တဲ့ကောင်ကဘယ်နဲ့ကြလဲချိုးကလေးတွင်နေကြလေတဲ့ဒီတော့ကျွန်တော်တော့အပြန်ပြောလိုက်တယ်အပြန်အလှန်ရက်ကြလေလေကွာတဲ့ပြန်အလှန်ရက်ကြတော့ရေဝနဘာရက်လို့ဟမ်ပြောပါရေပြောလေဟုတ်ကောင်ဘာရက်လို့ဟုတ်တယ်စာမဖတ်ရင်အဲ့ဒါရေးရမယ်နော်စာမဖတ်ရင်အဲ့ဒါရေးရမယ်နော်ဒါတို့သူတို့စာဖတ်ရမယ်အဲ့တော့စာဖတ်သူနဲ့စာမဖတ်သူတွေကြားထဲမှာအဲ့ဒီလိုကွာဟမှုတွေရှိတယ်ကျောင်းလေးလေးနဲ့ပြည့်ပြောလိုက်ပါအောင်မယ်ဒီကလေးကျောင်းနေရောငါးဒီငါးငါးနှစ်သားလောက်ချင်းတော့ကျောင်းနေတော့လည်းလို့ဒီအောက်ဆန်းကွင်းဘူရာကြီးနီးနဲ့မှာအောက်ဆန်းကွင်းဆိုတာရှိတယ်အဲ့ဒီအောက်ဆန်းကွင်းသားလေးမှာ City Mart ဆိုတာရှိတယ်အဲ့သူကပစ္စည်းတွေအကုန်ရောင်းတာပေါ့နော်တာငါအစအဲနောက်ဒီ Electronic ပစ္စည်းတွေစာအုပ်တွေခဲရန်တွေနောက် Journal တွေစာဝတ္ထုစာအုပ်တွေနော်အကုန်ရောင်းတယ်အဲ့မုန့်နေလဲရောင်းတယ်အဲ့တော်တော်စီတယ်ရောက်ဘူးလိမ့်မယ်အဲ့တော့အဲ့ဒီမှာကကိုလိုရင်လည်းပစ္စည်းလေးကိုချင်းလေးထဲမှာထည့် CCTV နဲ့ကြည့်တာကတော့အိတ်ကတည်းထည့်လို့မရဘူး။နိုင်သွားလို့မရဘူး။ချက်ချင်းနှုတ်လို့ရှိရင်အလန်းပေးပြီးတော့အေးယူခံ။အဲ့တော့အဲ့လိုမျိုးဈေးတယ်။ပြီးတော့မှကောင်တာမှာအဆန်သွားရှင်းလာတာပေါ့နော်။အဲ့တော့သူကြောင်းဖွင့်တော့မယ်။နောက်ရက်ဒီကြောင်းဖွင့်တော့မယ်ဆိုတော့ကျွန်တော်ကတားကိုအဲ့ဒီကိုခေါ်သွားပြီးတော့သူလိုချင်တဲ့ခဲတံလေးတွေ၊စာအုပ်လေးတွေ၊ဘောပဲလေးတွေပေါ့နော်။ကောင်ပါဘူးလို့ပေးတယ်လို့စသဖြင့်သူစိတ်ကြိုက်လေးဝယ်ပါစေဆိုပြီးတော့ခေါ်သွားတာ။ခေါ်တော့အဲ့နေရာကျတော့ဆိုင်မာကလူတွေလေးအရန်များလူတွေအရန်များတဲ့ခါကျတော့သူကလည်းဟိုဝင်ဒီတွေနဲ့ဆိုတော့ကလေးပြောက်သွားကလေးပြောက်ကျွန်တော်လိုက်ရှာတော်တော်လေးကြာတော့မှဒီကောင်ကျွန်တော်စီပြေးလာပြေးလာတဲ့အခါမှာသူ့လက်ထဲမှာချောကလက်အဲ့လိုအချောင်းကလေးတွေနှစ်ခုပါပါလာတော့တစ်ခုကစားရက်ဟာဒီကောင်ကလေးဆိုတော့သူစားချင်တာတစ်ခုကိုဒီတိုင်းယူလိုက်လာယူချလာလဲမှတ်တနေ့ဟေ့ကောင်မင်းဒီချောကလက်ဘယ်ရရလဲမဟုတ်ဖေးရဲ့ဒါအန်တီကြီးတယောက်ရဲ့ခြေတော့ကိုနင်းမိသွားတာနင်းမိတဲ့အခါကျတော့ဒါကနေပြီးတော့မှမတော်လို့ပါအန်တီရဲ့လို့ဒါပြောလိုက်တာအဲ့မှာအဲ့အန်တီရလေးဟဲကလေးလေးကလိန်မာလိုက်တာဆိုဒါဟုတ်ချောကလက်နှစ်ခုပေးတယ်ပြီအော်ဟုတ်ပြီဒါနဲ့ဒါကနေပြီးတော့မှကျေးဇူးတင်လိုက်တာအန်ဒီရဲ့လို့ပြောလိုက်တာဟင်းမပြောဘူးနောက်တာနှစ်ခုရမှာလို့နောက်တစ်ဖက်နင်းမလိုက်တယ်ပြီပြီတဲ့အဲ့ဒီကောင်ပါနော်အဲ့တော့အဲ့ဒီအန်ဒီကတောက်ဘာလို့လိုက်လဲတောက်ခေါက်လို့လိုက်တယ်ပြီတဲ့နော်အဲ့တော့ပီယာပီယာဝါစာတော့ပီယာဝါစာပဲပေါ့နော်ဒီလိုလဲအောက်ခံတတ်ရတယ်နော်အဲ့ဒါလေးလေအဲ့တော့ဆိုတော့ကစာဖတ်သူနဲ့စာမဖတ်သူရဲ့ကြားထဲမှာအဲ့ဒီလိုလေးတွေကွာတယ်နော်နောက်တကဓမ္မနဲ့အာဓမ္မလေးတွေရှိစာဖတ်တဲ့သူဟာခဏတော့ကျွန်တော်ပြောသလိုပေါ့ဒီအာနာကိုမမမမမောမရစ်ဘူးသူဟာသူ့ရဲ့အတွေးထဲမှာကကိုနိုင်ငံသူကိုနိုင်ငံသားကိုပြည်သူကိုသားကိုပြည်သားတွေအတွက်ပဲရည်ရွယ်တယ်You are a quay pia le Jom chi gu gwe mu Ma tu nhi cha bi me Lu gu lu chin lo nhen cha zu Khi tu a pansga si sin go A pa sin Inga Cha ta bri ne Sa ni ne rui ma Sao myo ji shu nai cha ba bi Only on TVB